တင်ငန်းကျုံမြို့နယ်မှာနေထိုင်ပြီးပြည်ပမှပြန်လည်ရောက်ရှိသူတွေကိုသုဝနာဗဟုဆောက်လုပ်ရေးတင်ငန်းကျောင်းမှာကွာရန်တင်းထားရှိဖို့စီစဉ်ထားတယ်လို့တင်ငန်းကျုံမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးရွှေလှောင်ဝင်းကပြောပါရယ်တင်ငန်းကျုံမြို့နယ်မှာနေထိုင်ပြီးပြည်ပမှပြန်လည်ဝင်ရောက်လာသူတွေကိုသုဝနာဗဟုဆောက်လုပ်ရေးတင်ငန်းကျောင်းရှိအဆောင်6ဆောင်ကအဆောင်တစ်ဆောင်စီမှာလူ16ဦးထားသွားမယ်လို့သိရပါရယ်အဲ့ဒီလိုကွာရန်တင်းပြုလုပ်မဲ့အဆောင်တိုင်းမှာလူနေထိုင်မဲ့သူတွေကိုအကွာအဝေးအကန့်အသတ်လုံခြုံရေးတာဝန်ရှိသူတွေနဲ့စေဖွဲ့ဝင်များနဲ့တကွာစောင့်ကြည့်မှာဖြစ်တယ်လို့ဆိုပါရယ်ကွာရန်တင်းပြုလုပ်ဖို့နေရာရွေးချယ်ခြင်းနဲ့ပတ်သက်ပြီးတင်ငန်းကျုံမျိုးနဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးရွှေလောင်ဝင်းကအခုလိုပြောပါရယ်ကျွန်တော်တို့ဒီနောက်ပိုင်းပေါ့နော်29ရက်နေ့နောက်ပိုင်းမှာကျွန်တော်တို့ရောက်တဲ့လူတွေကိုကျွန်တော်တို့ဟုံးကွာရန်တင်းကွာရန်တင်းပေါ့ဒီကျွန်တော်မထားတော့ဘူးပေါ့ကျွန်တော်ပြောကြတယ်ဒီအဲ့ဒါကိုကျွန်တော် community center point ကိုကိုမျိုးနဲ့မှာပို့ထားရမှာဆိုတော့ကျွန်တော်တို့လည်းကျွန်တော်တို့ရှင်ပါ community center အနေနဲ့ပေါ့နော်ကဲအဲ့ဒါကိုပုံစံမျိုးထားဖို့တော့ခါဒီနေရာကအဲ့ဒီနေရာအကောင်းဆုံးနေရာဖြစ်တယ်ဟိုဟိုဆောက်လို့ရဝန်ထမ်းကျောင်းကအဆောင်6ဆောင်ကဲကျွန်တော်အဲ့မှာကျွန်တော်သင်္ကန်းကျောင်းနဲ့ပြင်နိုင်ပြီးတော့ကျွန်တော်အဲ့မှာထားဖို့အတွက်ကျွန်တော်ပြင်ဆင်ပါတယ်ဘယ်နဲ့ကျွန်တော်ကြာစပြီးတော့ဒီနေ့ဝင်လာတဲ့လူတွေလည်းကျွန်တော်ဆက်ပြီးကျွန်တော်ထားဖို့အတွက်အဲ့မှာကျွန်တော်အကုန်လုံးပြင်ဆင်တာပါအဲ့ဒါတော့ပြည်သူနေလားကျွန်တော်ကဟိုဒီစိတ်ကပြန်လာတဲ့လူမဟုတ်ကဲ့ကျန်တဲ့လူပေါ့နော်ဒီစိတ်ကပြန်လာတဲ့လူကတော့ရမုံတိုင်းဆွေရကဒါတွေလုပ်နေပါတယ်အဲ့ဒီပြန်လာနေပြန်လာတဲ့လူတွေကျွန်တော်သင်္ကန်းကျောင်းမြို့နယ်ဝင်လာတဲ့လူမှန်တယ်များကျွန်တော်အဲ့မှာထားမှာဘယ်နှယောက်လောက်ဝင်လာမယ်ဆိုကျွန်တော်ကတော့ဒီခံမှန်းလို့ရပါလားလာမှကျွန်တော်ပို့ရမှာပေါ့တယောက်လာတယောက်ပို့တယောက်လာတယောက်ပို့ပို့မှာပေါ့ကွာရန်တင်းပြုလုပ်သွားမယ့်အဆောင်6ဆောင်အပြင်စေအဖွဲ့ဝင်လုံခြုံရေးအဖွဲ့ဝင်တွေအတွက်အဆောင်1ဆောင်စုစုပေါင်း9ဆောင်စီစဉ်ထားတယ်လို့သိရပါတယ်။ပြည်ပမှပြန်လည်ဝင်ရောက်လာမယ့်သူတွေထက်ကရန်ကုန်လေစိမ်းမှဝင်ရောက်သူတွေကိုတော့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကစီစဉ်နေပြီးတခြားလမ်းကြောင်းမှဝင်လာသူတွေထက်ကတင်ငန်းကျုံမြို့နယ်အတွင်းနေထိုင်သူတွေကိုတော့သူဝနဗဟုဆောက်လုပ်ရေးတင်ငန်းကျောင်းရဲ့အဆောင်များမှထားရှိသွားမှာဖြစ်ပါတယ်။